Okay,ဒီနေ့ကျွန်တော် unboxing လုပ်ပေးမှာကအခုမြင်နေတဲ့ဖုန်းလေးဆိုတော့ Huawei ရဲ့တကယ်နောက်ဆုံးထွက်လာတဲ့ Mate40 Pro ပေါ့နော် Mate series တွေကအမြဲလို innovation အပြည့်နဲ့လာလေးရှိတယ်တကယ်ကျမ်းပေးရမ်းပေးဆိုတဲ့ specification တွေကိုလည်းတွတ်ပြီးတော့ထည့်လာရအောင်လို့လည်းပြောလို့ရတယ်ဆိုတော့ဒီဖုန်းကိုကျွန်တော် unboxing လုပ်ပေးမယ် unboxing ဆိုတဲ့အတိုင်းပဲဒီကောင်နဲ့ပတ်သက်ပြီးတော့ဘာဘယ်လိုမိုက်တယ်ဘာဘယ်လိုသဘောကျဖို့ကောင်းတယ်ဆိုတာကိုကျွန်တော်အများကြီးပြောမှာမဟုတ်ဘူးဒီကောင်ကိုစပြီးတော့ဖောက်လိုက်ရတဲ့အချိန်မှာဘာတွေပါလဲနောက်ပြီးတော့ကန်လိုက်ရတဲ့ခံစားချက်ကိုပဲကျွန်တော်အဓိကထားပြောပြသွားမှာဒီကောင်နဲ့ပတ်သက်ပြီး impression ကိုတော့ကျွန်တော်မနှက်ပြန်တက်နိုင်အောင်တော့တစ်ချက်စူးစမ်းပေးမယ်လောလောဆယ်ဒီကောင်ကိုကျွန်တော်နည်းနည်းလေးတော့စိတ်လှုပ်ရှားရပေါ့နော်ဘာလို့လဲဆိုတော့ဖုန်းမှာဒီဖုန်းနဲ့ပတ်သက်ပြီးကျွန်တော်သိတာဆိုလို့ဒီမှာ RAM 8GB storage က 256GB version ဆိုတာပဲသိရပေါ့နော်ကျန်တဲ့ specification တွေကတော့သိရပေါ့နော်ဒါပေမဲ့ဘာကြောင့်လဲဆိုတာတော့ကျွန်တော်တို့တူတူဆက်ကြည့်မယ်ပေါ့နော်ကျွန်တော်အခုမှဘာကြောင့်လဲဆိုတာကျွန်တော်မပြောထားဘူးဆိုတော့ Okay လောက်စင်တော့ပါကင်ဖောက်လို့ရပြီပေါ့နော်ညင်သားလေးပဲဖောက်လိုက်ပါဒီတစ်ခါတော့ဘူးကိုဖွင့်ဖွင့်ချင်းစပြီးမြင်လိုက်ရတဲ့ခံစားချက်ကိုပြောပါဆိုရင်တော့ဒီဘက်ဘေးမှာ power button လေးကိုအနီရောင်လေးလုပ်ပေးထားတာထင်းနေတယ်နောက်တစ်ချက်ကဒီ volume button ကလည်းအကျောဘက်ကအရောင်နဲ့ကွဲထွက်နေတယ်နောက်ကင်မရာလေးအောက်ကိုလည်းဒီမှာအခုဒါ plastic အုပ်ထားရပေါ့နော်ရွှေရောင်ကွင်းလေးလိုပဲပြောရမလားအဲ့လိုလေးထည့်ပေးလိုက်တာအမြင်တော့ဆန်းတယ်အဲ့တော့ဒီကောင်ကိုကျွန်တော်တို့ပြီးမှကြည့်မယ်တခြားဘာတွေပါလဲဆိုတော့အရင်ကြည့်မယ်ပေါ့နော်ကန်လိုက်ရတဲ့တကယ် feeling ကအနှစ်ကြီးဗျာမတရားမိုက်တယ်Okay လောလောဆယ်ဒီမှာဘာတွေပါသေးလဲဆိုတော့ကာဗာလေးပါမယ်ပေါ့နော်ကာဗာလေးပါမယ်နောက်တခြားတော့ဒီ menu ရပါညာစာရွက်စာတမ်းလေးပါမယ်ပေါ့နော် upload လုပ်ပြီးထွက်ကြကုန်ပြီ Okay ပြီးတော့ဒီစာရွက်လေးတစ်ခုပါမယ်ပြီးတော့အာသွင်းကြိုးပါမယ်အာသွင်းကြိုးကတော်တော်လုံးအလုံးအထည်ကြီးရဲ့ကောင်လို့ပြောလို့ရတယ်နောက်နှစ်ချက်လေးတစ်ခုပါမယ်โอเคအာသွင်းကြိုးကဒီကောင်အာသွင်းတဲ့ adapter ဘယ်လောက်ဝက်ပါမလဲဆိုတော့1146 MMPR ဆိုတော့66 watt adapter ပါပဲเนาะ66 watt ဆိုမတရားကြီးကိုမြန်နေပြီမတရားကြီးကိုမြန်တဲ့ဟို level တစ်ခုရောက်သွားပြီပေါ့နော်Okay အဲ့တော့ဒါလေးတွေကိုကျွန်တော်အရင်သိမ်းလိုက်မယ်ကျွန်တော်တို့ဖုန်းကိုတူတူဆက်ကြည့်မယ်ကျွန်တော်တို့ဖုန်းကိုမတရားကြည့်ချင်နေပြီ Okay ဘေးနာ cap လုပ်ပေးထားတာတော်တော်တက်ရတာပဲဒီ base side cap တွေleather green လေးပေါ့နော် green လို့ပြောမလားအရင်ရောဒီကောင် green အရောင်တော့မပေါက်ဒါပေမဲ့ကြည့်လိုက်တာ ਨੇ ဒီမှာသုံးထားတဲ့ leather texture လား leather texture လို့ပြောမှာပေါ့နော်မတရားကန်ရတာ premium ဆန်မှန်းသိတာတယ်နောက်ပြီးဒီမှာမြင်တဲ့အတိုင်းပဲ power button ဘယ်လိုမှမှားနေစရာအကြောင်းမရှိဘူးနောက်ကင်မရာလေးလုံးကို symmetrical ဖြစ်အောင်ထည့်ပေးထားတယ် Okay အဲ့တော့ကျွန်တော်ဒီ ဘေးဘက်ကပ်ကိုကြည့်မယ်ဆိုရင်လည်းဒီကောင်88 degree လို့သာပြောတာပေါ့နော်တကယ်တမ်းပြောရမယ်ဆိုရင်ဒီအောက်ဘက် frame နားထီကိုဒီကောင်ရဲ့ cap ကရောက်နေပြီနောက်ဒီအပေါ်ဘက်ကိုကြည့်လိုက်မယ်ဆိုရင်ဒီအပေါ်ဘက်နဲ့အောက်ဘက်ကတော့တိတ်တော့ cap မလောက်ထားဘူးပေါ့နော်ဟုတ်တယ် P40 Pro မှာကျတော့ဒီအပေါ်ဘက်နဲ့အောက်ဘက်ကိုပါ cap လုပ်ပေးတာဒီကောင်ကဒီဘေးဘက် side cap ကိုအဓိကထားသွားတယ်ပေါ့နော် Okay အဲ့တော့ကျွန်တော်ဒီဖုန်းလေးကိုဆက်ပြီးတော့ setup လေးလုပ်မယ်လောလောဆယ်ပြမြင်းတဲ့အတိုင်းပဲမတရားလှလုံးတယ်လို့ပြောလို့ရတယ်ဒီအယောင်ကြောင့်ရေဒီဟာမှရွှေရောင်ကိုလိုက်တဲ့အခါကျတော့ဖုန်းကတကယ်ဟို luxury premium ဆန်တဲ့ဖုန်းတစ်လုံးမှအရင်သိတာတယ် Okay ကျွန်တော် setup လုပ်မယ် န
နောက်ပြီးတော့ဒီ Huawei ဖုန်းကအရင်နှစ်တွေတော့သူတို့အပြောခံခဲ့ရအပိုင်းတစ်ပိုင်းရှိရဲ့ audio ပိုင်းမှာပေါ့နော်ဒီမှာဒီ speaker ကိုတက်လေးအပေါ်ဘက်မှာတစ်ပေါက်ထည့်လိုက်တယ်နောက်ပြီး stereo speaker experience အပြည့်ရအောင်လုပ်လိုက်တယ်ပေါ့နော်အဲ့တော့ Huawei ဖုန်းတစ်လုံးဒီကောင်ရဲ့ display တကယ်အနှစ်ကြီးပြမြင်တဲ့အတိုင်းပဲvolume တိုးကျကိုဒီဘက်မှာ touch နဲ့တစ်ခုလုပ်လို့ရမယ်ဒီဘက်မှာ button နဲ့ physical button နဲ့တစ်ခုလုပ်လို့ရမယ်ဆိုတော့ဘယ်တန်ပဲဖြစ်ဖြစ်ညာတန်ပဲဖြစ်ဖြစ်ပေါ့နော်ဒီဖုန်းကိုကန်ရဘယ်လိုပဲဖြစ်ဖြစ်ကန်ရတာအခက်အခဲရှိမှာမဟုတ်ဘူးလောလောဆယ်ကျွန်တော်ရဲ့ကန်ရတဲ့ hand feeling impression ဘယ်လိုနေလဲဆိုရင်တော့အရင်ဒီကောင်အမှန်တိုင်းပြောရင်တော့နည်းနည်းလေးထူတဲ့အထဲမှာပါတယ်ဒါပေမဲ့နောက်ဘက်က cuff လုပ်ပေးထားရတယ်ရောနောက်ပြီးလက်နဲ့ဒီလိုထိနေတဲ့နေရာက leather texture ဖြစ်နေတဲ့အခါကျတော့ဟိုဘယ်လိုပြောမလဲ heavy ဖုန်းတစ်လုံးကင်ထားတာနဲ့မတူအဲ့စားတကယ် premium ဖြစ်တဲ့ဖုန်းတစ်လုံးကိုကင်ထားတဲ့ hand feeling နဲ့ပိုတူတယ်ဒီကောင်နောက်ဘက်မှာ camera ၄လုံးကျွန်တော် specification တစ်ချက်ရွတ်ပြမယ်ဆိုရင် main sensor 50 megapixel ဒီကောင် extra vision camera ပေါ့နော် wide angle camera နောက် sensor aperture အနေနဲ့ဒီကောင် 1.9 ရှိမယ်နောက်ထပ်20 megapixel cine lens ပေါ့နော် cine lens ကတော့ extra wide အတွက်သုံးထားတာနောက် 12 matte telephoto ပါမယ်ကျန်တာတော့ TOF ပေါ့နော် okay အဲ့တော့ဒီကောင်ရဲ့ camera setup ကတော့ဘာမှထူထူပြောစရာမလိုဘူးနောက်ပြီး Huawei ဖုန်းဖြစ်နေတဲ့အတွက် camera ဘယ်လောက်ကောင်းမှပါညာကတော့ကျွန်တော်အခုနည်းနည်းလေးတစ်ပုံနှစ်ပုံလောက်ဆန်းကြည့်လိုက်မယ်ဗျာဘာလို့လဲဆိုတော့ပြီးမှကျွန်တော် outdoor ကိုသွားပြီးဒီကောင်နဲ့ camera ကောင်းကောင်းကြီးဆန်းရိုက်တော့မယ်ပေါ့နော် okay ဆိုတော့ AN ကတော့အရင်မြန်တာကိုတတိထားမိတယ်ပြောနေနဲ့ကျွန်တော်ခုနကဒီ haptic လေးတစ်ချက်ရလိုက်တယ်ပေါ့နော်ဒီက okay လုပ်လိုက်တဲ့ချိန်မှာအဲ့ haptic ကလည်းတော်တော်လေးကောင်းတယ်ဆိုတော့ဒီမှာမြင်တဲ့အတိုင်းပဲလုံးဝမတရားကျန်းတယ်လို့ပြောလို့ရတယ်အခုကျွန်တော်ဆွဲလိုက်တဲ့ဇွန်ကဒီမှာ lighting ရတဲ့နေရာမှာလည်း focus ပြတ်တယ်ဒီမှာ lighting မရတဲ့နေရာမှာလည်း focus ပြတ်တယ် okay အဲ့တော့ဒီကောင်ရဲ့ camera ဘန်းအောင်ဒီလောက်ပဲကျွန်တော်အခုဒီကောင် unboxing လုပ်ရတဲ့ impression တွေနဲ့ပြောလို့ရတဲ့အချက်တွေကိုကျွန်တော်ချပြောပေးမယ်ပထမဆုံးကန်ရတဲ့ hand feeling တော်တော်မိုက်တယ်ကြည့်ရတဲ့ look ကတကယ် premium ဆန်တဲ့ဖုန်းတစ်လုံးဆိုတာဘယ်လိုမှညှင်းလို့မရဘူးနောက်ဒီဘက်ဘေးမှာ power button ကိုအနီလေးလုပ်ပေးထားတာလေနောက်ဒီ cuff ပေါ့နော် cuff ကလုံးဝဒီလောက်ထိ cuff နေရာတွေကပြောရမယ်ဆိုရင်တကယ်ဟို Android ဖုန်းတွေမှာတော့အခု cuff ကနည်းနည်းရှားလာပြီပေါ့နော်နည်းလာတဲ့အချိန်မှာတော်တော်ကြီးကိုမိုက်တဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်ဒါကျွန်တော်က cuff တွေကိုသဘောကျတဲ့သူတယောက်ဖြစ်နေတဲ့အကြောင်းလည်းပါမယ်နောက်တစ်ချက်က speaker ဘိုင်းအနေနဲ့လည်းကျွန်တော်ဒီလို stereo speaker experience အပြည့်အောင်လုပ်ပေးလိုက်တာသဘောကျတယ်ပန်ရှိုးကကြီးလားဆိုတော့ကျွန်တော်အမြင်ပြောရင်တော့ P40 Pro နဲ့အရင်မကွာတော့ဘူးနည်းနည်းလေးကြီးရလို့ပြောလို့ရတယ်ဒါပေမဲ့သူ့အပေါ်ဘက်ကချင်းဆိုင်နဲ့အောက်ဘက်ကsorry သူ့အပေါ်ဘက်က side နဲ့ပေါ့နော်ဒီ bezel side နဲ့အောက်ဘက်ကချင်းဆိုင်နဲ့ကအတူတူပဲလုံးဝဒီ Huawei ရဲ့ဒီ Mate40 Pro က symmetrical ဖြစ်တဲ့ဘက်ကိုသွားထားတာ camera by ဒီဘေးဘက်အပေါ်ဘက် bezel နဲ့အောက်ဘက် bezel ပေါ့နော်အဲ့ဒါကြီးကြည့်ရင်သိတာတယ်ဆိုတော့ဒီဖုန်းနဲ့ပတ်သက်ပြီးကျွန်တော်အခု photo လေးတွေရှောက်ရိုက်ကြည့်မယ်ပြီးရင်နိုင်မှုလေးတွေပတ်စမ်းမယ်မနေ့ကကျရင်တော့ကျွန်တော်ဒီထက်အများကြီး impression တစ်ခုအနေနဲ့ပြောလို့ရရတယ်ထွက်လာနိုင်ပြီဆိုတော့မနေ့ကကျမှပဲကျွန်တော်တို့ပြန်တွေ့ကြမယ်